အတွက်ဒီဂျီလိုင်းကိုသူစပေါက်တာလေအတွက်ဒီဂျီနဲ့စပေါက်တာဆိုတော့ဒါကတော့ကျွန်တော်တို့ကတော့လက်ကမ်းကျူဆိုရမှာပဲဘာပြော music ကိုကျွန်တော်တို့ creation အသင့်နဲ့ပေါ့နော်ဘာချင်းအသင့်နဲ့ဆိုတော့ကောင်းပါတယ်ကျွန်တော်တော့လက်ခံတယ်ဟုတ်ဒီလက်ဒီ DJ လက်ဖွင့်ပဲဖွင့်တယ်ပေါ့နော်ပြကြရင်ချင်းနေလဲဆိုရဲပေါ့နှမျိုးရရကွယ်ရှိလားအဲ့လိုလူမျိုးအဲလက်မြမပြမရှိသေးချိလားတို့ပါ DJ မောဆိုတော့လာမင်းကပြအဲအဲ့လိုပဲလက်တော့ပဲနော်အခုကတော့အမေခန်းတွေပါကန့်လှန့်ရိုက်ဖို့စီစဉ်ရှိပါတယ်။ဟိုအကောင်ပြောနောက်တာမို့မှလေးဟိုကဗာလဲမင်းမြင့်မို့အမေလောက်တာလေးဆိုချက်စရာလေးလေအဲ့လိုအမေချောချောလေးပြောရနော်ဟုတ်အခုတော့ဟွာပေါ့နော်ဆရာရေးထားတဲ့ဟိုပိုက်ဆုပ်ကြီးဆိုရယ်တချင်လေးပေါ့တချင်တချင်လေးပေါ့နော်တချင်နားလည်းရောက်ပြီဆိုတော့အဲ့တချင်လေးကိုလာမင်းအခုပြန်ပုံမှာပါရှင်အဲ့တချင်လေးကိုဟုတ်ညီမလေးကကျတော့သူ့နဲ့တယ်နော်နေပြီးသားဆိုနေပပါပြပြလိုက်အောင်ရအစင်ကြီးဟုတ်ဆရာလည်းအဲသူ့တချင်လေးစိုးစေချင်တယ်ပေါ့နော်လာမင်းလည်းအဲ့တချင်လေးကိုအရန်ကြိုက်တယ်ရှင်အခုအားကြောင့်မလို့အဲ့တချင်လေးကိုဒီတချင်အတွက်ပေါ့နော်ပြန်လို့ဖြစ်တာပါဟုတ်သူကအရင်ကဂဲလေးဆိုတာဗျာကလေးကဆိုတော့တန်းသွားတဲ့တိုင်ပြောမယ်တချမ်းကိုယူချက်တုံးကကလေးဆိုတော့ပိုက်ဆုပ်ကြီးကရမ်းပေါက်တာเนาะကျွန်တော်ကြီးကအဲ့ခွေထဲမှာဝိုင်းစုခံတဲ့လူညာကြီးနဲ့ပိုက်ဆုပ်ကြီးကလေးနဲ့နှစ်ပုတ်ပေါ့เนาะနှစ်ပုတ်လုံးပေါက်ပါတယ်ပိုက်ဆုပ်ကြီးကပုံပေါက်တာပေါ့ဟုတ်ဘာသူမှမယောင်ဘူးဗျာကျွန်တော်ညီမလေးမို့လို့မောင်ဆုံးစရောင်းလိုက်တာပေါ့เนาะညီမလေးဆိုတော့စူစေးချင်လို့ကျွန်တော်ပဲစပြီးပြောတာညီမလေးချင်းကိုယ့်တချင်းဆိုမလားဆိုတော့ကိုယ့်တချင်းကိုကြိုက်တယ်ဆိုတော့ဆိုပြစ်သွားတယ်ဟုတ်ရှိပါရဲ့ဟိုဘယ်လိုပြောရမလဲပထမဆိုခဲ့ရမက်ဂလီဆိုခဲ့တော့မလဲအရန်ကောင်းခဲ့ရဆိုတော့လေအဲကိုအလဲမှာကြတော့လေဟိုမမီဘူးပေါ့နော်မီတော့မမီဘူးဒါပေမဲ့လည်းဘယ်လိုပဲဖြစ်အာတချင်းလေးကိုအဆင်ပြေအောင်တော့အကောင်းဆုံးဖြစ်အောင်တော့လာမင်းပြန်ပြီးတော့ဆိုထားပါဟုတ်ပြီးတော့နည်းနည်း DJ လေးနဲ့နည်းနည်းလေးအမိုင်းလေးတော့ပါသွားပါပေါ့နော်ဒါပေမဲ့ညီမလေးကကြတော့ကောဒီ DJ style နဲ့လမ်းဖောက်တာပေါ့နော်လမ်းသစ်ဖောက်တာဆိုသူ style နဲ့သူညာတော့လို့ကောင်းတယ်အဲ့တော့ DJ line ကိုသူစပေါက်တာလေအဲ့တော့ DJ နဲ့စပေါက်တာဆိုတော့ဒါကတော့ကျွန်တော်တို့ကတော့လက်ကမ်းကျူဆိုရမှာပဲဘာပြော music ကိုကျွန်တော်တို့ creation အသင့်နဲ့ပေါ့နော်ဘာချင်းအသင့်နဲ့ဆိုတော့ကောင်းပါတယ်ကျွန်တော်တို့လက်ခံတယ်ဟုတ်အာအရင်ကြီးရောဟိုပထမပုံစံနဲ့အရင်ကွဲသွားတာမျိုးတော့မရှိဘူးဒါပေမဲ့ဒီတချင်းလေးကြတော့လေလုံးလို့ရရလေပထမတည်းကသူကအမျိုးပဲအဲ rock sensation လေးဆိုတော့အမျိုးလေးပဲဆိုတော့လုံးလို့ရရဒါကြတော့ဟိုအရင်ကြီးတော့ကတနာတော့မရှိပါဘူးဗာပဲလိုပဲဖြစ်ပုံစံလေးတမျိုးပြောင်းသွားပါဘောလာမင်းစတိုင်လေးတော့ဖြစ်သွားတာပေါ့ရှင်ဟုတ်အဲ့ဒါကျတော့လာမင်းဘယ်လိုပြောရမလဲစုံနေကြပုံစံပါပဲစုံနေကြပုံစံဆိုတာလာမင်းကကြိုက်တဲ့ line ပေါ့လာမင်းကြိုက်တဲ့တချင်းပုံစံမျိုးလေးဆိုတော့လာမင်းတော့တိတ်တော့အခက်ခဲတော့အရေးတော့မရှိပါဘူးဟုတ်ဒီနောက်ကလေလာမင်းကကျတော့ဒီ road တွေဆုတ်တာဆိုတော့လေ fee ကိုကတော့ပေါ့နိုင်တယ်ပေါ့ဆုတ်နိုင်တယ်ဟဲလေးကလည်းကင်းမြင့်တယ်အချင်းဆိုကင်းမြင့်ဟုတ်ကတိဆောင်လေလောက်လာဆိုတော့ချင်းဆူချင်းမှာသူ့လောက်ကြံလို့ကျွန်တော်သူ့ performance နဲ့သူ့ကတူရာကြည့်ကောင်းနေတာ။အဲကြောင့်လည်းလာမင်းကပြဆိုပြီးသိသွား။ကျေးဇူးပါဆရာ။အဲတပုတ်ပဲပဲရှင်တပုတ်လည်းပဲထွက်မှာတကြံတချင်းကြတော့ဒါဘလို့ပဲဖြစ်ဟိုတကြံအမှတ်တရအနေနဲ့ပဲလာမင်းကထုတ်တာပေါ့နော်။တချင်းကြတော့လည်းဒါရာဒီစာပေါ့တကြံလောက်ပဲဟိုဖြစ်တာဆိုတော့လေလာမင်းခုတခြားတချင်းတွေလည်းထွက်ဖို့အများကြီးလှုပ်ထားပါတယ်တန်းစီနေတာပဲထွက်ပါတယ်တန်းစီလောလောဆယ်ပွဲတွေဆိုရတာအရင်တန်းစီနေတော့ဒီဘက်ကိုဟိုတချင်းအတန်သွင်းတာတို့ဘာလို့ MTV ရိုက်တာတို့မလုံနိုင်သေးတာပေါ့နော်အခုတော့ဒီရပိုင်း9ရက်လောက်နားနေတာဆိုတော့အဲ့ဒီရပိုင်းလေးမှာတော့အခုလုံနေပါမနေ့ဖြန်ကြာလို့ရှိရင်အခုဒီတချင်းကို MV ရိုက်မှာမနေ့ဖြန်အောင်ဟုတ်မှန်ကန်ပါတယ်လာမင်းတွက်ကတော့ဟုတ်ဝါဒနာလဲပါတယ်အလို့ဆိုတော့ဟုတ်တတူကြပါရှင်တချေရလေအခုနောက်ပိုင်းလာမင်းကအမှန်တိုင်းပြောရရင်ကွာတချင်းဆိုလဲရနေတာဆိုတော့လေဟိုဘယ်လိုပြောမလဲတချင်းလဲဆိုလို့ရတယ်ဒါပေမဲ့တချို့ကြတယ် DJ လဲလိုချင်တဲ့နေရာတွေရှိတယ် DJ ကတွဲငှားပါเนาะတွဲငှားဆိုလာမင်းလဲဆက်ကကိုပိုင်ဝယ်ထားပြီးသားဆိုတော့မဖြစ်မနေလုံးဝဟိုပေါ့เนาะ DJ မှ DJ ရချင်တယ်ဆိုရင်တော့လာမင်းကတော့အဲတွားပါတယ်တွားဆက်ကြီးမှပြီးတော့ခေါ်တဲ့နေဒီကိုသွားပြီးတော့ DJ လဲ DJ လဲဖွင့်နေပေါ့နော်ပြကြရင်ချင်းနေလဲဆိုရဲပေါ့နှမျိုးရရကွယ် DJ လဲဖွင့်နေလားချင်းလဲဆိုနော်ရှိလားအဲ့လိုလူမျိုးအဲလဲမြမပြမရှိသေးချိလားတို့ပါရှက်အပင်မန်းတာတော့ပူပင်မန်းနဲ့ဒါမဲ့လဲအမှုပညာကြီးကြတော့လဲပူတောင်းလို့ရရလေနော်တေဘီကြီးကတော့ကျွန်တော်ငယ်ငယ်တုန်းကမန္တလေးတကြံကြုံပြီးတော့လေမန္တလေးကသူမိသက်ပဲကြီးတယ်ထူတာလေတော့အိမ်ပပလေးပို့ထားရမလို့ကျွန်တော်အားအလေးကိုစိတ်ကူးပြပြီးတော့အိုက်ဆုပ်ကြီးဆိုတချင်ကျွန်တော်တငယ်ချင်းဆက်ဆက်အောင်လို့အိမ်မှာပဲရေးခဲ့တာအဲသူတို့အိမ်မှာပဲတငယ်ချင်းက home studio ပဲဖွင့်ထားတယ်သူကျွန်တော်ပဲရေးပြတာပါတယ်ငွေချင်းနဲ့တိုင်းမယ်ပြီးတော့
ဝါသနာပိုင်းလောက်ကြပါလို့အကျံပေးကြမှာဘယ်လိုပဲဖြစ်အခုခေတ်ကတစ်တော့မှာတစ်တော့မှာပောက်သွားရင်ဟိုဆိုတော့ဖြစ်တဲ့ဖြစ်နေရောလीဘယ်လိုပဲဖြစ်အခုချိန်မှာဘယ်လိုပြောရမလဲဒီ social media ကောက်ကောက်အသုံးချတတ်ရင်တော့အောင်မြင်ဖို့လမ်းစာလေးတွေရှိရပါတော့တပုတ်မဟုတ်တပုတ်တော့တိုးတိုးသွားနိုင်တော့မစွဲတော့မလျှော့နဲ့ပေါ့နော်ဒါမျိုးလို့ဆိုလဲအဲ့လိုပဲလုံမဲ့ဆိုပြီးတော့ရည်ရွယ်ချက်နဲ့လုတ်ခဲ့တာပဲပေါ့နော်ဘယ်လိုပဲဖြစ်အခုချိန်မှာလည်းအောင်မြင်နေတော့မဟုတ်ဘူးပေါ့နော်လူတိရောလူတိသွားရပေါ့ကိုတချင်းလေးကိုလူတိသွားရဆိုဘယ်လိုပဲဖြစ်အလုပ်လုပ်လို့ရတယ်လေနော်အဲ့တော့လုတ်ကြပါလို့အကုန်လုံးလုတ်ဖို့အတွက်တချင်းလုတ်ဖို့အတွက်ပေါ့နော်အားပေးပါလေလို့ဟုတ်အခုရတစ်ခွေမဟုတ် non stop လုတ်တော့မှာမရမနာလုတ်တော့မှာတောက်လျှောက်ကိုလုတ်မှာဟုတ်အခုလည်းထွက်ဖို့အများကြီးရှိတယ်ရှင်တချင်းလေးလည်းဒါမင်းကဆိုးဖို့ရှိပါတယ်ဟုတ်ကျွန်တော်လေးရေးဖို့ရှိဟုတ်ဆရာကလည်းပြောထားပါတယ်တချင်းလေးအုံချူလေးအတ်ထားတယ်ဟုတ်ဒါမင်းစိတ်ကြိုက်လေးတွေ့တာနဲ့ဆိုမှာပါဆရာလည်းကြီးတော့ရေးပေးနေပါလေဟုတ်အဲမတော်တော့လို့တော့တစ်ထက်ကြတော့မပြောဘူးပေါ့နော်စိတ်အဲကိုယ်ကဲလန့်လာတဲ့ဇက်ကားလေးတွေမှာကိုယ်ရိုက်ချင်တဲ့ကားလေးအများရှိခဲ့ရင်လည်းရိုက်ရင်လည်းရိုက်အောင်ပါပါပေါ့နော်ဟုတ်အခုကတော့အမေခဲလေးပါကဲလန့်ရိုက်ဖို့အစီအစဉ်ရှိပါတယ်ဟိုအကောင်ပြောနောက်တာမမလေးဟိုကဗာလေမင်းမြင့်မို့အမေလောက်တာလေးဆိုချစ်ဆရာလေးလေအဲ့လိုအမေချောချောလေးပြောရနော်အမေငယ်ငယ်ချောချောလေးဟုတ်တတိယပါတယ်အကုန်လုံးကလည်းဒီရိုက်ခဲ့ရသူတို့စိတ်ကုံသွားလို့မလုပ်ကြတော့တာနေမှာပေါ့အဲစိတ်ကုံသွားလားဆိုတော့အဲ့လိုမျိုးလည်းမဟုတ်ပါဘူးဒီလိုပါပဲဟုတ်လက်ရှိဘဝကိုပဲကျင်းတတ်ပါတယ်ဟုတ်ဒီချိန်မောဆိုတော့လာမင်းကပြအဲအဲ့လိုပဲလိုက်တော့ပဲနော်ဟုတ်အဲဒီဆီယာအောင်ကောင်းတိရေးထားတယ်ပိုက်စုပ်ကြီးဆိုရယ်တချင်းလေးကိုလာမင်းကဒီတချင်းဟန်မတိုင်ငယ်လေးမှာအထွက်ပါမယ်ရှင်တချင်းလေးထွက်လာလို့ရှိလို့ရှိရင်လည်းအားပေးဖို့အတွက်မျှော်လင့်ပါတယ်ဟုတ်အားပေးပါလို့ကျွန်တော်လည်းပြင်ချင်ပါတယ်ကျွန်တော်ရေးတဲ့ချင်းလေးတွေလည်းအားပေးပါလို့ပြင်ချင်ပါတယ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကျေးဇူးတင်ပါတယ်ဗျာ